တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ဆေးရွက်ကြီးထွက်ပစ္စည်းတွေပါဝင်တဲ့ကိုရံစားသုံးမှုအနေရနဲ့ပတ်သက်ပြီးတော့ပြည်သူလူထုအကြောင်းမှာပညာပေးမှုတွေကိုမြင့်တင်ဆောင်ရွက်နေရဆိုတဲ့အကြောင်းပါမြန်မာနိုင်ငံမှာဆေးရည်ကြီးထွက်ကုန်ပစ္စည်းပေါ့နော်ပစ္စည်းမျိုးစုံပါတဲ့ကိုရံစားသုံးမှုဟာနေ့စဉ်နဲ့အမျှဆိုသလိုပဲမြင့်တက်လာနေတာပါဒီလိုမျိုးသုံးဆွဲမှုတွေကိုရှော့ချနိုင်ဖို့ရုပ်မြင်သံကြားတွေနဲ့ရေဒီယိုအစီအစဉ်တွေကနေပညာပေးအစီအစဉ်တွေကိုပြည်သူတွေကြားကြဲကြဲပြန့်ပြန့်သိရှိအောင်လှုံ့ဆော်ပေးနေပြီဖြစ်တယ်လို့သိရပါတယ်ဟုတ်ပါတယ်ဒါကတော့ဒီကိုရံနဲ့ဆေးရည်ကြီးထွက်ပစ္စည်းတွေသုံးဆွဲနိုင်မှုထိန်းချုပ်အောင်ဒါရုပ်သံမီဒီယာကနေလူလူလှုံ့ဆော်မှုတရက်ကိုဆိုလို့ရှိရင်လည်းဒါစက်တင်ဘာလ17ရက်ကစတင်ပြီးတော့ပြုလုပ်ဆောင်ရွက်နေတယ်ဒီစီစဉ်ကတော့ဒါကိုရကိုပေါ့နော်ရေရှည်စားသုံးခဲ့တဲ့ကရင်းကင်စာခံစားနေရတဲ့သူတွေရဲ့နောက်ဆက်တွဲဒါဖြစ်လာတဲ့ဆိုဂျူပေါ့နော်ဒါတွေဒီဆိုဂျူအစ်မန်တွေကိုဖော်ထုတ်ပြသတဲ့စက္ကန့်30ကျော်တဲ့ဗီဒီယိုပြကွက်တစ်ခုလည်းဖြစ်ပါတယ်။ဒါကြောင့်မဲနောင်တမရအောင်ကိုရကိုရှောင်းဆိုတဲ့ပညာပေးအစီအစဉ်ကိုလူကြည့်ရှုမှုနှုန်းများတဲ့ရုပ်သံမီဒီယာနဲ့ရေဒီယိုလိုင်းတွေမှာထုတ်လွှင့်ခဲ့တဲ့အတွက်ကြောင့်မဲဒီကြည့်ရှုနားထောင်မိသူပေါ့နော်ကိုရစားသုံးတဲ့သူတွေကတုံ့ပြန်မှုတွေရှိခဲ့တာပါ။ဘလို့တုံ့ပြန်ခဲ့တယ်လဲဆိုတာကလည်းဒါပရိသတ်တွေကိုအခုလိုမျိုးပဲတင်ဆက်ပေးလိုက်ရပါတယ်ရှင်။ဟာအင်္ဂတော်တော့တုံလုတ်သွားတယ်။အဲ့ဒါကိုကြည့်ပြီးရောလေ။ဒီလိုမျိုးပေါ့နော်ကိုင်းနေစားစားပြီးရောကင်ဆာတွေပေါ့နော်ဖြစ်နေတာတွေကြည့်ပြီးရောအင်္ဂကလေးတွေရှိရောအဲ့ဒါကိုကြည့်ပြီးချောက်သွားရောကိုင်းကိုရှော့ရှော့လာတယ်။အင်းက9000ကျော်လောက်စားတယ်ပေါ့။ဟိုလူကြီးဒီလိုပဲသွားမှာအခုတော့ရှော့ရှော့ပြီးရောလာပြောအင်္ဂဗမာစင်မကြီးနေရတိတ်မစားတော့ဘူး။ဟိုကလည်းကုန်းတီနေနဲ့ထုံးနေနဲ့ပဲစားတော့ချောက်လို့။ရေတော့စားတယ်လို့တိတ်မရှိတော့ရော့ပါအဲ့ဒီလိုဤတော့ကောတရက်ကိုတပိတ္တ50ကုန်တဲ့နေရာမှာအခုမကုန်တော့ဘူး။ဒါဆိုအယောင်းဝင်လိုက်ပါအဖြစ်ဖြစ်ချိုးကြတော့ဒီပစ်လာပြီးခဲ့ပါညာစားတဲ့စီရောက်သွား။ဒါလားပါဟုတ်ကဲ့ပါဒီမှာဆိုလဲကိုရံစားသုံးမှုတွေကြောင့်ဂရင်းကန်စာတွေခံစားနေရတဲ့လူနာတွေရဲ့အတွေ့အကြုံတွေနဲ့ပညာပေးတဲ့ရုပ်သံအစီအစဉ်တွေဒါတွေကိုတော့အမျိုးသားစီမံကိန်းတရက်အနေနဲ့တလာခွဲကြာထုတ်လင်းပြသသွားမှာဖြစ်ပါတယ်လက်တွေ့ခံစားရတဲ့လူတွေပါဝင်တဲ့ဒီရုပ်သံအစီအစဉ်ဟာဆိုရင်အိန္ဒိယ၊အင်ဒိုနီးရှားနဲ့မလေးရှားနိုင်ငံတွေမှာအောင်မြင်ခဲ့တဲ့ရုပ်သံအစီအစဉ်မျိုးလည်းဖြစ်ပါတယ်။ဖွံ့ဖြိုးဆဲနိုင်ငံတွေမှာဆေးရည်ကြီးထွက်ကုန်ပစ္စည်းတွေဒီဆေးရည်ကြီးထွက်ပစ္စည်းတွေသုံးစွဲမှုရောကြအောင်လို့ရုပ်သံမီဒီယာတွေအသုံးပြုပြီးပညာပေးတာဟာဆိုရင်ကုန်ကျစရိတ်နဲ့ဒီပြည်သူလူထုဘက်ကနေတုံ့ပြန်မှုအချိုးညီမျှပြီးတော့အကျိုးရှိတဲ့လှုံ့ဆော်မှုတစ်ခုဖြစ်တယ်လို့လည်း American အခြေစိုက် Fighter Strategy အဖွဲ့ရဲ့စစ်တမ်းတွေမှာဖော်ပြထားတာဖြစ်ပါတယ်။ဒါရင်းနဲ့ပတ်သက်ပြီးတော့ပြည်သူ့ကျန်းမာရေး Foundation ဥက္ကဋ္ဌနဲ့ပြည်သူတွေရဲ့ပြောကြားမှုတွေကိုတင်ဆက်လိုက်ပါတယ်ရှင်။ကုန်စားတဲ့အနေနဲ့ချက်ချင်းကျသွားမယ်လို့ဆရာတော်မယူဆပါဘူး။သို့တော်လည်းပဲကွန်စာချင်းကြောင့်လို့ယောဂရနိုင်တယ်ဒီယောဂရနိုင်တာကိုလူကြီးကြောက်သွားမယ်ဆိုရင်ကွန်စာကျင်တဲ့လူကလည်းမစားအောင်နော်ကွန်စာနေတဲ့လူကလည်းကွန်ရှော့စားမိအောင်လို့ဆရာတို့ဒါကိုရည်ရွယ်ပါတယ်သိပညာပေးအစီအစဉ်နိုင်ငံတော်ကလမ်းချွန်ချက်ပညာလဲခြေလဲကြည့်ပြီးပါအောင်အော်ဒါကိုတနေ့မှာဟိုတုန်းကဆိုရှင်ပုံမှန်1000မိုးလောက်စားတဲ့လူတစ်ယောက်ကနေပြီးတော့ကျွန်တော်ပေါ့ကျွန်တော်ကိုယ်တိုင်အခုဆိုလို့ရှင်ကျွန်တော်400မိုးလောက်ဟို600မိုးလောက်ရှော့ချနိုင်သွားပြီခင်ဗျာโอเคပါဒီမှာဆိုရင်လည်းအခုလိုမျိုးပေါ့เนาะဒါဆောင်ရွက်နေတဲ့ပညာပေးအစီအစဉ်အတွက်ကိုဆိုလို့ရှိရင်လည်းဒါငွေကျပ်35,000ကျော်အကုန်ကျခံပြီးတော့ဆောင်ရွက်ထားတာဖြစ်တယ်ဆိုပြီးတော့လည်းသိရှိရတာပါပြည်တွင်းမှာဆိုရင်ဒါဆေးရွက်ကြီးထွက်ပစ္စည်းတွေပါဝင်တဲ့ကိုရံစားသုံးမှုကိုရှော့ချဖို့အတွက်ရုပ်သံမီဒီယာအသုံးပြုပညာပေးတာကတော့ပထမဦးဆုံးလည်းဖြစ်ပါတယ်။ဂရင်းကင်စာဖြစ်နိုင်တဲ့ဆေးရွက်ကြီးထွက်ပစ္စည်းတွေကိုတော့အသက်အရွယ်အနေနဲ့ဆိုရင်ဒါ15နှစ်ကနေ39နှစ်အရွယ်ရှိတဲ့ပေါ့နော်။ဒါလူငယ်30ရာခိုင်နှုန်းကျော်သုံးဆွဲနေကြတာဖြစ်ပြီးတော့မြန်မာပြည်သူ9တန်းကျော်ဟာဆိုရင်ဆေးရွက်ကြီးထွက်တဲ့ပစ္စည်းမျိုးစုံပါဝင်တဲ့ကိုရံတွေကိုဒါနေ့စဉ်သုံးဆွဲနေကြတာကြောင့်ပဲတော့နေကြပြီးတော့ဒီဆေးရွက်ကြီးကြောင့်ပဲတည်ဆုံးသူဟာဆိုရင်လည်းဒါနှစ်ဒါအများပြပေါ့နော်တည်ဆုံးလျက်ရှိရဲဆိုပြီးတော့လည်းသိရှိရတာဖြစ်ပါရဲ့ရှင်ဟုတ်ပါတယ်ဒါကတော့ဆေးရည်ကြီးထွက်ပစ္စည်းပါဝင်တဲ့ကိုရစားသုံးမှုအန္တရာယ်တွေကိုပြည်သူလူထုကြားမှာအသိပညာပေးဆောင်ရွက်မှုတွေမြင့်တင်ဆောင်ရွက်နေပြီဆိုတဲ့အကြောင်းအရာပါ